မင်္ဂလာပါ Home English Language ကနေကြိုဆိုပါတယ်ဒီနေ့ကျွန်တော်တို့မျှဝေပေးခြင်းနဲ့သင်ခန်းစာတော့ link sound လို့ခေါ်တယ်အသံချိတ်ဆက်ခြင်းပေါ့နော်အသံချိတ်ဆက်ခြင်းစကားပြောတဲ့အခါစာကြောင်းလေးတွေရွတ်တဲ့အခါကျရင်အသံလေးတွေချိတ်ဆက်ပြီးတော့ပြောသွားတဲ့သင်ခန်းစာလေးကိုမျှဝေပေးခြင်းပါတယ်အဲ့တော့ဒီ link sound ဆိုတဲ့အကြောင်းမတော်ခင်ကျွန်တော်တို့ vowel တရလို့ခေါ်တယ်တရလို့ခေါ်တယ် a e i o လို့ဒါအကုန်လုံးသိပါတယ်သိကြပါတယ်အဲ့တော့ဒီနေရာမှာตระလို့ပြောခြင်းတာကစကလုံးလုံးဒီ a e i o u နဲ့စာမှာตระမဟုတ်ပါဘူးစကလုံးလုံးယူကြည့်လိုက်လို့အဲ့ဒီအတန်ဒီအတန်ထွက်နေတယ်ဆိုရင်ဒါဆိုကျွန်တော်ကตระအတန်လို့ခေါ်ပါတယ်အဲ့တော့အတန်ထွက်တဲ့စကလုံးတွေကိုသိရပါဘူးအဲ့တော့ vowel ပြောပြရဲဆိုတော့ကျွန်တော်ဒီမှာစာချင်းပထမဆုံးတစ်ကြောင်ကိုစကြည့်လိုက်အောင်เนาะအဲ့တော့ my name is coco လို့ကျွန်တော်ပြောတယ်အဲ့တော့ယူယူလေးပြောရဲဆိုရင်ကျွန်တော်က my name is coco ပြောလို့ရပါတယ်ဒါပေမဲ့ဘာသာစကားကိုစဉ်းစားကြတယ်ပြောခြင်းတဲ့အခါကျရင်ကျွန်တော် link sound ပေါ့နော်အတန်လေးတွေချိတ်ဆက်တာမျိုးလေးကျွန်တော်တို့သိမှရအောင်အဲအကြောင်းမလို့ဒီမှာဆိုရင်ကျွန်တော်တို့ my name is ကိုပို့ဆိုတော့တလုံးချင်းစီဒီစာကြောင်းမှာပါတယ်တလုံးချင်းစီတလုံးချင်းစီကိုလိုက်ပြီးတော့ကြည့်ပြီးတော့ပထမဆုံးကျွန်တော်တို့ဘယ်စကလုံးမှာပါဝယ်တရပါလေအဲ့ဒါလေးကိုကြည့်ရပါဘူးအဲ့တော့ my ဆိုမတန်နဲ့ထွက်ပါတယ်ဒါဆိုရင်ဒီကောင်ကတရတန်မပါပါဘူး name နားတယ်မလဲ name ဆိုတော့ဘာတရတန်မပါပါဘူး is ie sada is ဆိုတော့အားနဲ့စားရတယ်သူကတရတယ်မှာပါလေ is အဲ့ဒါကျွန်တော်မြင်တာထားပါလေ is ကိုကိုကတော့ကကဖြစ်တဲ့တွေ့အားတယ်မှာပါဘူးဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ကဒီမှာကတရတန်ထွက်တဲ့စကလုံးလေး is ကိုအတန်ထွက်လေးချိတ်ဆက်ရပါမယ်ချိတ်ဆက်ရမယ်ဆိုတော့ဘလို့ချိတ်ဆက်ရမယ်ဆိုတော့ဒီ is အရှိကစကလုံးရဲ့နောက်ဆုံးလုံးလေးကိုကြည့်ရပါမယ်နောက်ဆုံးလုံးလေးကိုကြည့်ပြီးတော့အဲ့ဒီနောက်ဆုံးလုံးရဲ့အတန်နဲ့ဒီအနေအားမှာအစားထိုးပြီးတော့ကျွန်တော်တို့ကရွတ်ဆိုအောင်ဖြစ်ပါတယ်အဲ့တော့နောက်ဆုံးလုံးလေးကိုကြည့်လိုက်တော့ e ဖြစ်နေတယ်။ e ဆိုတာ a e i o u ဒါကအတန်နေဖြစ်တဲ့အတွက် as ဖြစ်နေတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကအဲ့လိုမျိုးပုံစံမျိုးဖြစ်နေတယ်ဆိုရင်ဒုတိယတလုံးကိုဆက်ပြီးတော့ကြည့်ပါဘူး။ဒုတိယတလုံးကိုကြည့်လိုက်တော့ m ရှိပါတယ်။ m ရှိပါတယ်။ m ဆိုတာကမတန်ပါ။ m ဆိုတာကမတန်ပါ။အဲ့တော့အဲ့ဒီမဆိုတဲ့စကလုံးကိုဒီအနေအားမှာအစားတွင်းပြီးတော့ကျွန်တော်တို့ရွတ်ကြည့်ပါမယ်။အဲ့ဒါဆိုရင်ကျွန်တော်တို့ကမကိုအနေအမှာအစားသွင်းရတော့ miss လို့ပြောတော့ပါအဲ့တော့ my name is လို့မပြောဘဲနဲ့ my name is my name is အဲ့ဒီနေရာမှာလည်းအတန်ချိတ်ဆက်ထွက်တဲ့ဆိုတဲ့နေရာမှာကျွန်တော်တို့ကအဲ့ဒီ miss ကိုအတန်မြင့်ပြီးတော့ပြောစရာမလိုပါဘူးနည်းနည်းလေးပေါ့ပြီးတော့ပြောလိုက်ရပါအဲ့တော့ my name is အဲ့လိုပြောစရာမလိုပါဘူး my name is coco ဒါကြောင့်မလို့ my name is coco လို့မပြောတော့ဘဲနဲ့ my name is coco အဲ့လိုလေးကျွန်တော်တို့ပြောပါနောက်ကြောင်ကြောင်ဆက်ပြီးတော့လေ့လာကြည့်မယ်နော် first of all စကားပြောတဲ့အခါကျရင် first of all အဲ့လိုမျိုးမပြောမနဲ့ first of all အဲ့လိုလေးအတန်ထွက်ပြီးတော့ပြောပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့အတန်ချိတ်ဆက်တဲ့အတန်ကြောင့်လို့ပါ။အဲ့တော့ကျွန်တော်ဒီမှာဒီစကလုံးလေးကိုကြည့်မယ်ဆိုရင်ဒီစကလုံးလေးမှာတရအတန်ပါတဲ့စကလုံးလေးဘာလေးရှိလဲ။ဒီမှာဆိုရင်ကျွန်တော်တို့ first f နဲ့စပါတယ်။အဲ့တော့တရအတန်မပါပါဘူး။ဒီမှာဆိုရင် of မှာကျွန်တော်ရေးပြထားပါတယ်။off တရတယ်ပါပါတယ်အတန်ပါပါတယ်အတန်နဲ့စပါတယ် off now all ဒါလည်းတရတယ်ပါပါတယ်အတန်ပါပါတယ်အဲ့တော့ဒီနှလုံးကျွန်တော်ကနင်းလေးတာပိုက်ထားပါတယ်အဲ့တော့သူတို့ ਨੇ ဆန်ရဆန်ရစကလုံးအရှိရစကလုံးတွေ ਨੇ ချိတ်ဆက်ရပါအဲ့တော့ဒီမှာဆိုရင် off ကျွန်တော်ဒီမှာစာလီပြထားတယ် off off ဆိုတော့သူ ਨੇ သူ့အတန်ကိုတွက်ဖို့အတွက်အရှိရအတန်လေးကိုချိတ်ဆက်ရပါသူ့ရဲ့အရှိရအတန်လေးဒီ t ရှိပါတယ် t t ဆိုတော့ပမာလို့ထပ်စင်လူတန်မှာထပ်အဲ့တော့ဒီထလေးကိုဒီအနေအားမှာအစွမ်းသွင်းလိုက်မယ်ဆိုရင်ကျွန်တော် off ဆိုတဲ့အတန်ကနေပြီးတော့ top ဆိုတဲ့အတန်ဖြစ်သွားပါအဲ့တော့ကျွန်တော်တို့က first off လို့ပြောမယ်နဲ first off top ဆိုတဲ့အတန်ဖြစ်သွားပါမယ်ဒါဆိုအတန်ရဲ့ဒီဟာလေးမှတ်ထားနော် first off ပြီးသွားရင် allo all ဆိုတဲ့ဟာလေးဟိုကအတန်ပါပါတယ်တရတန်ပါပါအဲ့တော့ကျွန်တော်တို့ချိတ်ဆက်ရပါမယ်အဲ့တော့သူ့ရဲ့အရှိရစကလုံးလေးကိုကြည့်လိုက်ရင် f f ဆိုတာပမာလို့ how လို့တန်ပါအဲ့တော့f အဲ့ဒီ power တန်လေးကိုကျွန်တော်ဒီအနေအားမှာအစားတွင်းလိုက်ရင် all ဆိုတဲ့စကလုံးကနေ for ဆိုပြီးတော့ဖြစ်သွားပါမယ်။အဲ့တော့ဒီမှာက top ဒီမှာက for အဲ့တော့ကျွန်တော်အတန်ထွက်ရင်ကျွန်တော်တို့က first top for အဲ့လိုမျိုးလေးအတန်လေးဖွင့်ရပါတယ်။ဒါကပါလဲဆိုရင် link ဆောင်အတန်ချိတ်ဆက်ခြင်းဖြစ်ပါတယ်။နောက်ဆုံးတစ်ခုကတော့ကျွန်တော်တို့ဒီမှာထွက်ကြည့်မယ်ဆိုရင် it is none of your business ဒီမှာလည်းအဲ့တိုင်းပဲစာကြောင်းလေးမှာဆိုရင် ida ဆိုရဟာကတရတံပါပါတယ်ဒါပေမဲ့သူ့အရှိမစကလုံးဘာတလုံးမှမရှိတဲ့အတွက်ကျွန်တော်ချိတ်လို့မရပါဘူး။နောက်ကျွန်တော်ဒီမှာ is တရတံပါပါတယ်
အဲ့ဆိုတော့တရတန်ပါတယ်သူရှိရစကလုံးနဲ့ကြည့်မယ် ထီသောထဆင်သူအဲ့ဒီထဆင်သူကိုအနေရာမှာအစားသွင်းလိုက်တော့ it is ကနေပြီးတော့ it is ဆိုပြီးတော့အတန်းကြီးချက်တော့ it is ဒီမှာတရတန်မပါပေါင်း off တရတန်ပါပါတယ်အဲ့ဒီ off ဆိုရယ်တရတန်ပါတော့အရှိကိုကြည့်လိုက်တော့ e လေးရှိပါတယ် e ကတရတန်ဖြစ်တဲ့အတွက်ချိန်လို့မရပါဘူးအဲ့တော့သူရှိရစကလုံးလေးကိုကြည့်လိုက်တော့ and ဆိုတာကနအတန်ပါကျွန်တော်နအတန်ပါအဲ့တော့နာဆိုတော့ဒီ off ဆိုတဲ့နေရာမှာ now ကိုအစားသွင်းလိုက်တော့ north အဲ့လိုဖြစ်သွားပါတယ် off ကနေ north ဖြစ်သွားပါတယ်ဒီမှာတရတန်မပါပါဘူးဒီမှာတရတန်မပါပါဘူးအဲ့တော့အတန်လေးကဒီနားမှာ this ဖြစ်မယ်ဒီနားမှာ north ဖြစ်မယ်အဲ့တော့ it is none of your business it is none of your business အဲ့တော့ကျွန်တော်လေ့ကျင့်တဲ့အခါကျရင်စာကြောင်းတစ်ကြောင်းမှာတရတန်ပဲစကလုံးလေးတွေပါတယ်အရင်ရှာမယ်ရှာပြီးသွားရင်သူ့ရဲ့အရှိကနောက်ဆုံးစကလုံးလေးကိုအဲ့ဒီတရတန်ပါတဲ့အနေအမှာအစားသွင်းပြီးတော့ပြောရင်းနဲ့ကျွန်တော်တို့လေ့ကျင့်လို့ရပါတယ်အဲ့တော့ဒါကတော့ link ဆောင်သင်ခန်းစာလေးပါအဲ့တော့ကျွန်တော်တို့အားပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်တကယ်လို့ဒီဗီဒီယိုလေးကအခြေခံနေစာပြီးလေ့လာနေတဲ့လူတွေအတွက်အဆင်ပြေတယ်ဆိုရင်မိတ်ဆွေကိုယ့်ရဲ့မိတ်ဆွေတွေကိုလည်းဟိုကြည့်စေချင်တယ်ဆိုရင် like and share လေးလုပ်ပေးပါကျေးဇူးအများကြီးတင်ပါတယ်